ဆုံးချိန်မှာစကားလေးတွေတီတီတောင်းပြောမဝအောင်ဖြစ်ရသည်နေမျက်နှာကြည့်ပြီးချွဲနွယ်တဲ့ဘဝမှာအလုံးကိုမေးလိုက်ပြီးရင်မပြောဆုံးမကြည့်တာရလိုက်မောပြီးနေရဲ့အဲ့ဒါလောက်တောင်ချစ်ရသည်ပြန်လာပြီဆိုတွေ့ရတာတွေကိုစဉ်းစားကပြုံးရသည်နောက်ရှင်နေသူမြေဆွေလာနေမျက်နှာဒီမှာဆုံးပြီးဒီသူချမ်းတရားဒီကိုစားချင်ရပြီမောင်ရဲ့အဲ့ဒါလောက်တောင်ချစ်ရသည်အိမ်ဆက်ပြချင်ရဲ့အိမ်မက်တဲ့ကြည့်အောင်ပြုံးလေးနဲ့လေလာပြန်သည်ချီယူလေးညိုလာရင်ခုန်ကနောင်မြန်ကုန်ပြီမမပြေမှာပဲအစောကြီးပြင်ပြီးတော့ကြောက်သွားချင်လို့